ပရိသတ်များရှင်ရန်ကုန်တိုင်းဒေသကြီးဗဟန်းမြို့နယ်ကနေပြည်သူ့လွှတ်တော်အတွက်သတိပုဂ္ဂလကိုယ်စားလှယ်လောင်းဖြေဝင်ရောက်ရှင်မြိုင်မဲ့ဒေါက်တာညိုညိုသိန်းဟာရန်ကုန်မြို့ဗဟန်းမြို့နယ်မှာရွေးကောက်ပွဲအောင်နိုင်ရေးရုံးခန်းကိုမနေ့ကဖွင့်လှစ်ခဲ့ပါတယ်ဒေါက်တာဒေါ်ညိုညိုသိန်းကိုကျမတို့ ဟုတ်ပါတယ်ရွေးကောက်ပွဲပေါ်ပြည်သူတွေရဲ့စိတ်ဝင်စားမှုကအားနည်းတယ်လို့ဟိုတုံ့တန်နေကြရရှိရလေးစင်မှာအဲ့ဒီပုံမှာရောဒွန်ညိုသင်းနေနဲ့ဟိုဘယ်လိုယူဆလဲရှင်ဟုတ်ပါတယ်ရွေးကောက်ပွဲပေါ်အဲစိတ်ဝင်စားမှုတွေရောနေနေရတော့အမှန်ပါပဲဘာကြောင့်လဲဆိုတော့ကျမတို့ပြီးခဲ့တဲ့9နှစ်သက်တမ်းလွှတ်တော်ကြီးဟာပြည်သူလူထုအတွက်ထူးခြားတဲ့ပေါ့နော်ဆောင်ရွက်ချက်တွေမရှိဘူး
င်ပြင်ဆင်ထားတာမျိုးတွေနည်းတဲ့အတွက်ကြောင့်မလို့အခက်အခဲတွေတော့ရှိနိုင်ပါတယ်။သို့တော်လည်းပဲတတိပုဂ္ဂလလွှတ်တော်ကိုယ်စားလှယ်တွေဟာလွတ်လပ်တဲ့အတွက်ကြောင့်မလို့ပေါ့နော်။နိုင်ငံရေးပါတီခေါင်းဆောင်တွေရဲ့ဩဇာလွှမ်းမိုးခြင်းအရင်ကင်းဝေးပါတယ်။ပေါ့နော်သူတို့ရဲ့ဟိုယုံကြည်ချက်ဟာအာပေါ့နော်ဒါဒီသူတို့ရဲ့လုတ်ခဲ့တဲ့ပေါ့နော်အတိတ်မှာလုတ်ခဲ့တဲ့ကိစ္စတွေပေါ်မှာအခြေပြုပြီးတော့ပြည်သူလူထုကလွယ်လွယ်ပဲပေါ့နော်လွယ်လွယ်နဲ့အကဲခတ်နိုင်ပါတယ်ပေါ့နော်ဥပမာအဖြစ်ကျွန်မပြောချင်တာကဘာလဲဆိုတော့ဘလောက်ပဲတော်တဲ့ပုဂ္ဂိုလ်တယောက်ဘလောက်ပဲအရေးချင်းရှိတဲ့ပုဂ္ဂိုလ်တယောက်ရောက်ကနိုင်ငံရေးပါတီတစ်ခုထဲမှာရှိနေပါစေဒါပေမဲ့ तू ကနိုင်ငံရေးပါတီရဲ့စီမင်းအတိုင်းပဲ तू ကနေရတယ်ဆိုလို့ရှိရင်ပြည်သူလူထုရဲ့အချိုးစီးပွားအတွက် तू ဘလောက်ပဲလှုပ်ချင်လှုပ်ချင်ပေါ့နော်လွှတ်တော်ထဲမှာ तू အတန်ထွက်လာတာမှမဟုတ်ဘူးပေါ့နော်အဲ့ဒီနိုင်ငံရေးပါတီကထားပါတော့လွှတ်တော်ထဲမှာကိုယ်စားလှယ်တရားရမယ်ဒါပေမဲ့လွှတ်တော်ထဲမှာမဲခွဲတဲ့အခါမမဲတရားရမယ်ဒါပေမဲ့သူတို့ရဲ့အတန်တန်နေဖြစ်ပါတယ်အဲ့တော့တတိပုဂ္ဂလကိုယ်စားလှယ်ကတော့အဲ့လိုမျိုးမဟုတ်ပါဘူးတတိပုဂ္ဂလကိုယ်စားလှယ်ဟာလူထုရဲ့မျက်နာကိုပဲကြည့်တဲ့သတိပုဂ္ဂလကိုယ်စားလှယ်ဆိုလို့ရှိရင်ပေါ့နော်တခြားသောပေါ့နော်ကွဲပြားသောအတန်များပေါ့နော်ဒီမိုကရေစီစနစ်ကိုရှင်သန်ဖွံ့ဖြိုးစေတဲ့ပြည်သူလူထုရဲ့စစ်မှန်သောအတန်များကိုလည်းပါတီရဲ့မူဝါဒတွေကိုကြည့်စရာမလိုဘဲနဲ့ပေါ့နော်လွှတ်တော်တွေကိုတည်လာနိုင်မှာဖြစ်ပါတယ်ဒါကြောင့်မလို့လွှတ်တော်တွေမှာအတန်ဆုံးပြီးတော့ပေါ့နော်ကျမတို့ဒီမိုကရေစီစနစ်ကိုပေါ့နော်တကယ်ကိုထိတိယအကောင့်ထဲဖော်နိုင်တာဟာသတိပုဂ္ဂလလွှတ်တော်ကိုယ်စားလှယ်တွေရဲ့ပါဝင်မှုဖြစ်ပါတယ်ဒါကြောင့်မလို့သတိပုဂ္ဂလလွှတ်တော်ကိုယ်စားလှယ်တွေကိုပြည်သူလူထုကဒါတကယ်ကိုပဲပေါ့နော်ဒါရွေးချယ်ကြလိမ့်မယ်လို့တော့ကျွန်မထင်ပါတယ်ဖြည့်ဆက်ပြီးတော့ဘာကိုပြောကြမှာလဲရှင်ကျွန်မကတော့လေဟိုပြောချင်တာကတော့ကျွန်မက9နှစ်အတွင်းမှာပေါ့နော်ပြည်သူအကျိုးစီးပွားအတွက်မမရက်တည်ခဲ့တယ်ဆိုတော့ပြည်သူလူထုကကောင်းကောင်းသိတယ်ပေါ့နော်အဲ့ဒီတော့ကျွန်မရှင်းဆက်ပြီးဘာလို့သွားနိုင်မလဲဆိုလို့ရှင်ကျွန်မပြည်သူလွတ်တော်တဲ့ရောက်တဲ့အခါမှာပေါ့နော်ကျွန်မဘက်ကပေါ့နော်ဆေးရခိုင်နှုံးသောလွတ်တော်ကိုယ်စားလှယ်ရရင်ကိုပြည်သူလူထုအံ့ဩသွားစေလိုက်တဲ့ပေါ့နော်အံ့ဩသွားနိုင်တဲ့ပေါ့နော်အချီးဘာလဲအပြောင်းလဲကြီးကြီးမားမားကြီးကျွန်မလှုပ်သွားနိုင်မယ်လို့ကျွန်မယုံကြည်ထားပါတယ်ကျွန်မအတွက်ဆေးရခိုင်နှုံးပဲလို့ပါတယ်ကျွန်မအစိုးရမဖွဲ့ဟုတ်ပါတယ်တတိပုဂ္ဂလဖြစ်တဲ့အတွက်ကြောင့်အစိုးရတော့မဖွဲ့နိုင်ပါဘူးသို့တော့အစိုးရမဖွဲ့နိုင်ပေမဲ့လူထုအတွက်ကြီးမားတဲ့အပြောင်းလဲတွေကိုကျွန်မဆေးရခိုင်နှုံးနဲ့ပဲအလုပ်လုပ်သွားနိုင်ပါတယ်ဆိုတော့ကျွန်မရဲရဲကြီးဒါပြည်သူကိုခတိပေးရပါတယ်ခုလိုဖြစ်ပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်